ဒီနေ့ဖြစ်ပြီးမှာကျွန်တော်ဆရာဖြိုးရဲ့ကျွန်တော်နေမင်းရဲ့ကျွန်တော်နိုင်မင်းရဲ့ကျွန်တော်တို့တော်ရောက်ပါပြီတော့ကော်လဘရိတ်လုပ်ပြီးဖြန်နေတာပါတယ်မိတ်ကပ်ဖြစ်ဘူးရဲ့မော်ဒယ်ဖြစ်ပါရဲ့ပါဝင်လာဖြစ်တာပါတယ်